တင်း Instapay စကားဝတ်ကိုမေ့နေပါသလားစကားဝတ်အသစ်ပြန်ဖန်တီးရန်လိုအပ်သောအဆင့်များ Instapay login စာမျက်နှာတွင် forget password ကိုနှိပ်ပါတင့် mobile number ကိုထည့်ပါ agree နှင့် submit ကိုနှိပ်ပါယခု forget password စာမျက်နှာသို့ရောက်ရှိပါမည်ဤနေရာတွင် option တစ်ဖြင့်လိုအပ်သည့်အချက်အလက်များကိုဖြည့်နိုင်ပါသည်တင်ကက်၏ဒီကနံပါတ်နှင့် card expiry date ကိုထည့်ပါသို့မဟုတ် option 2ကိုရွေးချယ်ပါတင်ရင်ပင်နှင့်ငွေသက်ကရစ်ကိုထည့်ပါ option တဲ့အတွက်တင် Instapay ကက်၏ဒီကနံပါတ်ထည့်ပါဒီကနံပါတ်ကိုကက်၏နောက်ဖက်တွင်တွေ့နိုင်ပါသည်နှင့်ကက်၏ expiry date ကိုထည့်ပါသို့မဟုတ် option 2အတွက်တင်ပင်နှင့်ငွေသက်ကလေးကိုတင် passport အရထည့်ပါပြီးနောက် verify ကိုနှိပ်ပါခု reset password စာမျက်နှာသို့ရောက်ရှိပါမည်တင် password သည်အခရာတစ်လုံးနှင့်နံပါတ်တစ်လုံးအနည်းဆုံးပါရှိရမည်အရှိ8မှ16လုံးဖြည့်ရမည်စကားဝတ်အသစ်ဖန်တီးပါစကားဝတ်ကိုအတည်ပြုပါ submit ကိုနှိပ်ပါယခု Instapay login စာမျက်နှာသို့ရောက်ရှိပြီးတင့်စကားဝတ်အသစ်ဖြည့်ပြီး login နိုင်ပါပြီအောင်မြင်စွာ login ပြီးပါပြီ